ကျန်ဝင်နှုန်းထားသည့်ကိုအနည်းဆုံးအခကျင်းငွေနှုန်းထားသည့်ကိုအနည်းဆုံးကျပ်900အတက်မှတ်ပေးဖို့အလုံသမားအဖွဲ့အစည်းစက်သုံးဖွဲ့ပူးပေါင်းထားတဲ့အနည်းဆုံးအခကျင်းငွေနဲ့အလုံသမားအခွင့်အရေးပူးပေါင်းဆောင်ရွက်ရေးကော်မတီကထုတ်ပြန်တောင်းဆိုလိုက်ပါတယ်ဒီသတင်းကိုတော့ကိုအာကာပေးပို့ထားပါတယ်ရှင်။ ကျမတို့အနည်းဆုံးခကျင်းဝင်အုပ်ရိနိမ့်တယ်မှာပါရှိပါတယ်ဒီအလုပ်သမားနဲ့၎င်းတို့ရဲ့မိသားစုတွေရဲ့အခြေခံလိုအပ်ချက်ပေါ့နော်ဖြစ်ပြနေရေးအတွက်ဒါအနည်းဆုံးခကျင်းဝင်တပ်ပတ်ပါတယ်လို့ပါပေါ်냐လဲတကယ်တကယ်ကြတော့တကယ်ဟိုကျမတို့ဒီတယောက်ရက်တည်ရေးအတွက်ကိုပဲငါတို့ချောက်ရသွားရှိသေးတယ်တကယ်ကိုမ၎င်းတို့ရဲ့မိသားစုတွေအခြေခံလိုအပ်ချက်ဆိုတဲ့ဟာကိုကျမတို့ဖြည့်
ကျောင်းတလုံးကလူတယောက်မှာအနည်းဆုံးစားရင်တော့တနက်စားရင်တလုံးတော့အနည်းဆုံးစားရမှာ။ဒါမဲ့ကျမတို့ဒီ၃၆၀၀နဲ့လောက်ကကျောင်းတလုံးနှစ်နှစ်ခွဲစားဒါလောက်ကအောင်စားနေရတဲ့သူတို့ခုလုံးနေပါတယ်လို့ပြောလို့မရဘူး။ဘာကြောင့်လဲဆိုတော့လူတယောက်ရဲ့တကယ်စားဝင်နေတဲ့နေကြအောင်သုံးဆွဲနေရတဲ့လောက်သမားတယောက်ကလောက်ကနေလို့ပြောလို့မရဘူး။ဒါလောက်သမားကတကယ်နေဦးစရိတ်နဲ့အောက်ကိုရော့ကြတယ်ဖြစ်
တွက်လင်းထောင်မှုရှိတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာလူ့သမားသမဂ္ဂများကွန်ရက်ကပြောပါတယ်။နှစ်နှစ်အတွင်းမှာကျွန်တော်တို့ကတိုးမြင့်ပြီး306ပါးအနေမြင့်သွားထိုက်တဲ့စာဝတ်တွေပြည်တယ်မှာပြီးခဲ့တဲ့ဒီဩဂါလ28ရက်နေ့အတွင်းမှာသူကလုပ်ပြီးရမှာနှစ်နှစ်အဲ့လိုလုပ်မယ်လို့ဒီနေ့အထိခုလာတိုင်းလာတိုင်းဒီကျွန်တော်တို့ကပူရမယ်ငွေတွေပူစားမယ်ဟာတွေအလုပ်ကမတွေကမစားခွင့်မရဘူးဝတ်ဖို့မရဘူးနေခွင့်မရဘူးဘာလို့အဲ့ဒါတွေကရမယ်ခွင့်တွေကနှစ်နှစ်အတွင်းရမယ်ခွင့်ကဒီနေ့ဒီနေ့က2018တိတခါ2018မှာမူလာတော့ဇန်နဝါရီဖေဖော်ဝါရီလောက်ကိုရနိုင်တဲ့သဘောပေါ့နော်တနှုတ်တော်ကိုအတီးကြီးရည်ယူမှုဆိုတော့ဝေးသွားပြီပေါ့နော်အနည်းဆုံးခါချင်းငွေကိုချက်4400နဲ့ချက်4800ကြားဆွေးနွေးပေးဖို့ပြည်တော်စုဝင်ကြီးရဲ့ပြောဆိုချက်ကိုလည်းအဖွဲ့73ဘွဲကအပြင်းထန်ကန့်ကွက်လိုက်ကြပါတယ်။ဝင်ကြီးကနေဒီ4000နဲ့4800လို့တရားဝင်မဟုတ်ပေမဲ့ပေါ့မီဒီယာမှာသူပြောလိုက်တဲ့ပုံမှာခံစားပြောမှဆိုမြေတောင်ကြဒီလိုမျိုးဟိုဘယ်လိုပြောမလဲနမိတ်ပြပုံစံမျိုးပြောတဲ့ပုံမှာကျွန်တော်တို့လူသမားတွေအကုန်လုံးကခံစားရတယ်ဒါအကုန်လုံးအနည်းဆုံးခကြင်ငွေနှုတ်တာတကိုလာမယ့်ဒီဇင်ဘာလမှာထုတ်ပြန်သွားမယ်လို့အနည်းဆုံးခကြင်ငွေသတ်မှတ်ရေးဆိုင်ရာမြို့သားဆင်ကော်မတီကပြောပါရယ်အနည်းဆုံးခကြင်ငွေကိုတနင်္လာနေ့တစ်ခါပြောင်းလဲသတ်မှတ်ဖို့ဥပဒေမှာပြဋ္ဌာန်းထားပါရယ်ကျွန်တော်အာကပါ